သွားနေရင်လည်းဘာမှမမြင်ရတော့ဘူးဆိုတဲ့အခိုက်အတန့်လူတိုင်းမှာရှိတတ်ပါတယ်ဒါပေမဲ့မမြင်တော့မှပဲဆက်သွားအောင်ပါပဲလေအဲ့ဒါနာတာရှည်ယောဂရှိရဲ့လူတစ်ယောက်ရဲ့ခံစားချက်နဲ့တူတယ်တဘာဝတရားကြီးကနာလားလို့မမေးတတ်ပေမဲ့သူကနှစ်တော့နှစ်သိမ့်ပေးနိုင်တယ်လေတိတ်တိတ်ဆိတ်ဆိတ်ငြိမ်ငြိမ်သက်သက်ကလေးနေချင်လို့ဒီမှာလမ်းလာလျှောက်ဖြစ်တာပါအဲ့ဒါကဟီလင်းကောင်းကောင်းလုပ်ပေးနိုင်တယ်လေဒီမှာဆိုရင်ချိန်လေးကပုံနှေးရလို့ထင်ရတယ်အဲ့ဒီလိုနှေးနေရလို့ခံစားရတဲ့အချိန်မှာကိုယ့်ရဲ့အတွေးတွေလှုပ်ရှားရှိရဲ့ຢာတွေကနှိမ့်ချလိုက်တဲ့အခါမှာစိတ်အေးချမ်းမှုပြန်ရလာတယ်လို့ခံစားရတယ်